မင်္ဂလာပါရှင်နိုင်ငံတကာမြန်မာသတင်း PNN ရဲ့ဇူလိုင်လ22ရက်နေ့အတန်လွဲ့အစည်းအဝေးကိုစတင်နေပါပြီ။ဒီအစည်းအဝေးကတော့တိုင်းသားဒေသတွေထဲကသတင်းတွေ၊တိုင်းသားတွေရဲ့အသံနဲ့အမြင်တွေကိုစူးစီးတင်ဆက်ထားတာဖြစ်ပါတယ်။ PNN Radio အစည်းအဝေးကိုည9:15မိနစ်ကနေ9:00ခွဲအထိ22မီတာ 13.82 MHz မှာထုတ်လွှင့်နေတာဖြစ်ပါတယ်။ကျမကဒီနေ့သတင်းတွေအထဲမှာတော့ကချင်ပြည်နယ်တပီနယ်လုံးမနေ့ကနေ့လယ်ပိုင်းကနေဒီကနေ့နေ့လယ်ပိုင်းသတင်းပေးပို့တဲ့အချိန်အထိဖုန်းနဲ့အင်တာနက်လိုင်းတွေပြတ်တောက်နေပါတယ်။ပဋိပက္ခအတွင်းပါဝင်နေတဲ့အဖွဲ့တွေအားလုံးစတင်ကြောင်းတွေကိုမတိုက်ခိုက်ကြဖို့ရန်ကုန်ပြည်ထောင်တန်ယုံကတောင်းဆိုလိုက်ပါတယ်။သတင်းလွှာတွေထဲမှာတော့ချင်းပြည်နယ်မြို့တော်ဟာခါနဲ့ထန်တလန်မြို့ကြားကတပ်စခန်း3ခုကိုချင်းတော်လှန်ရေးတပ်ဖွဲ့တွေကသိမ်းပိုက်လိုက်တဲ့အကြောင်းသတင်းပေးပို့ချက်ရှမ်းပြည်နယ်မြောက်ပိုင်းမှာကိုကန့်တပ်ဖွဲ့ကဖမ်းဆီးသွားတဲ့တအန်းလူငယ်လေးတွေအတွက်မိသားစုတွေကဘာတွေကိုစိုးရိမ်နေကြပါသလဲ။ကချင်ပြည်ဝိုင်းမော်မြို့နယ်ကစစ်ဆောင်စာတင်ကျောင်းတွေမှာဘာတွေလိုအပ်နေသလဲဆိုတာနဲ့မွန်ပြည်နယ်ရေးမြို့နယ်ကဒေသခံတွေဘာတွေကိုစိုးရိမ်နေကြပါသလဲဆိုတာတွေကိုနားဆင်ရဖို့ရှိနေပါတယ်။အခုတော့သတင်းတွေကိုကျွန်မနဲ့အတူဆိုင်းမင်းကနေတင်ဆက်ပြီးသွားမှာပါရှင်။ကချင်ပြည်နယ်တပီနယ်လုံးမှာမနေ့ကဇူလိုင်လ22ရက်နေ့နေ့လယ်တနာရီကနေဒီကနေ့နေ့လယ်ပိုင်းထိဖုန်းနဲ့အင်တာနက်လိုင်းတွေပြတ်တောက်နေဆဲဖြစ်ပါတယ်။ဇူလိုင်လပထမပတ်ကချင်ပြည်နယ်မှာနေ့ပေါင်း20အတွင်းရေပေးအန္တရာယ်ကြုံတွေ့နေရပြီးတဲ့နောက်ဖုန်းလိုင်းအော်ပရေတာတချို့ပြတ်တောက်ခဲ့တယ်လို့ Wi-Fi လိုင်းတွေလည်းပြတ်တောက်ခဲ့ပေမဲ့ရေ GB ရဲ့ပိုင်းအကြမ်းမှာဖုန်းလိုင်းတချို့ပြန်ရခဲ့ပါတယ်။ဒါပေမဲ့မနေ့ကနေ့လယ်ပိုင်းကစလို့ဖုန်းနဲ့အင်တာနက်လိုင်းတွေအားလုံးပြတ်တောက်သွားခဲ့တာပါ။ကချင်ပြည်နယ်တပီနယ်လုံးအတိုင်းအတာနဲ့တိုက်ပွဲပြင်းထန်ခဲ့တဲ့မတ်လတုန်းကလည်းဖုန်းနဲ့အင်တာနက်လိုင်းတွေတလကျော်ကြာပြတ်တောက်တဲ့အခြေအနေရှိခဲ့ပြီး Wi-Fi Internet လိုင်းသာရရှိခဲ့ပါတယ်။အာနာသိမ်းပြီးနောက်ပိုင်းမြန်မာနိုင်ငံတဝန်းလုံးတိုက်ပွဲပြင်းထန်တဲ့ဒေသတွေမှာစစ်ကောင်စီကတရင်စီစစ်မှုပိတ်ဆို့ခဲ့တဲ့ရည်ရွယ်ချက်နဲ့ဖုန်းအင်တာနက်လိုင်းတွေပြတ်တောက်လေးရှိပါတယ်။ဒီတချိန်ကချင်ပြည်နယ်တဝန်းလုံးမှာဖုန်းနဲ့အင်တာနက်လိုင်းပြတ်တောက်ရတဲ့အကြောင်းရင်းကိုတော့ KNG ကအတည်မပြုနိုင်သေးပါဘူး။စီရေးတပံပြင်းထန်လာနိုင်ခြေရှိတဲ့ကချင်ပြည်နယ်မှာပြည်သူစိုးရိမ်နေချိန်ဖုန်းတွေအင်တာနက်လိုင်းတွေလည်းထပ်မံပြတ်တောက်သွားတာဖြစ်ပါတယ်။စစ်ကောင်စီတပ်ဖွဲ့အပါအဝင်ပဋိပက္ခအတွင်းမှာပါဝင်နေတဲ့အဖွဲ့တွေအားလုံးစာတင်ကျောင်းတွေကိုမတိုက်ခိုက်ကြဖို့ရန်ကုန်ပြည်ထောင်တန်ယုံကတောက်ဆူလိုက်ပါတယ်မြန်မာနိုင်ငံတဲကစာတင်ကျောင်းတွေအဖျက်စီးခံနေရပြီးအရက်သားတွေကိုစိုးရိမ်ရအောင်ထိခိုက်မှုတွေရှိနေုံသာမကပညာရေးအခွင့်အလမ်းတွေပါဆုံးရှုံးနေကြတာကိုတွေ့နေရတယ်လို့ရန်ကုန်ပြည်ထောင်တန်ယုံကကြေညာချက်ထုတ်ပြန်ပါတယ်စာတင်ကျောင်းတွေဟာလုံခြုံစိတ်ချပြီးအခွင့်အလမ်းအတွက်လမ်းဖွင့်ပေးရမယ့်နေရာတစ်ခုဖြစ်တဲ့အတွက်ပြည်ပခအတွင်းဖြည့်ဆည်းခြင်းကိုရှောင်ကြဖို့တိုက်တွန်းထားပါတယ်။2021ခုနှစ်ဖေဖော်ဝါရီလစစ်တပ်ကအာဏာသိမ်းပြီးတဲ့နောက်ပိုင်းမြန်မာနိုင်ငံမှာစာတင်ကျောင်းတွေနဲ့ပတ်သက်ပြီးအကြမ်းဖက်မှုဖြစ်ရက်184ခုရှိခဲ့ကြောင်းမြမအရေးနဲ့မြမပညာရေးဆိုင်ရာစောင့်ကြည့်လေ့လာနေတဲ့မြမဝင်းနက်ကဇူလိုင်လ20ရက်နေ့ကအစီရင်ခံစာထဲမှာထုတ်ပြန်ထားပါတယ်။ကယားပြည်နယ်ခေါ်ဂရီနီပီတီမော့ဆိုမြို့နယ်နောက်ဘက်ချမ်းကကန်တရာစစ်ပေးရှောင်စခန်းမှာစစ်ရှောင်ပြည်သူတွေဆံပြက်လက်မှုနဲ့ကြုံတွေ့နေရပါတယ်။စာနာရိတ်ခါလိုအပ်တယ်လို့နာတာရှည်ယောဂခံစားနေရတဲ့သူတွေအတွက်လည်းဈေးဖိုးလိုအပ်နေတယ်လို့လည်းဆိုပါတယ်။အဲ့ဒီစစ်ပေးရှောင်စခန်းဟာပြီးခဲ့တဲ့မတ်လအတွင်းကစပြီးဆံရိတ်ခါတွေမလုံလောက်မှုကိုစတင်ကြုံတွေ့ခဲ့တာဖြစ်တယ်လို့လည်းပြောပါတယ်။အတိအကကတော့ဆန်စီစားတွေလိုအပ်နေတာလည်းဖြစ်ပါတယ်။ကန္တရာစစ်ပေးရှောင်စခန်းမှာအိမ်ခြေ44အိမ်နဲ့လူဦးရေ180ကျော်ရှိပါတယ်။ရခိုင်ပြည်တောင်ကုန်းမြို့နယ်မှာအခြေခံပညာစာသင်ကျောင်းတွေဖွင့်ဖို့ဆရာဆရာမတွေကိုစစ်ကောင်စီကဖိအားပေးထားပြီးကျောင်းသားမိဘတွေကတော့လေကျောင်းအန္တရာယ်စိုးရိမ်နေကြတယ်လို့ဒေသခံတွေကပြောပါတယ်။တောင်ကုန်းဒေသမှာလက်နက်ကြီးပစ်ခတ်မှုမကြာခဏရှိနေတဲ့အပြင်အနီးအနားတန်တွဲမြို့မှာလည်းတိုက်ပွဲပြင်းထန်နေတဲ့အချိန်ကလေးတွေကိုကျောင်းတက်ခိုင်းတာဟာလုံခြုံမှုမရှိဘူးလို့ကျောင်းသားမိဘတွေကပြောပါတယ်။တောင်ကုန်းဒေသကိုအေအေကအပြင်းထန်ထိုးစစ်ဆင်မှုမျိုးမရှိသေးပေမဲ့
တိုက်ပွဲခက်စိတ်စိတ်ဖြစ်ပွားနေပါတယ်ဒါအပြင်စစ်ကောင်စီရဲ့အမှတ်ငါစစ်စင်ရေးကိုကဲမှုဌာနချုပ်တရှိရာတောင်ကုန်းမြို့ကိုအရခတ်တက်တော်အေအေကဝန်းရံပိတ်ဆို့ထားတဲ့အခြေအနေမျိုးဖြစ်နေပါတယ်လက်ရှိမှာစစ်ကောင်စီကတောင်ကုန်းမြို့ကတာဝန်ကြပညာရေးဝန်ထမ်းတွေကိုအတင်းအဓမ္မကြောင်းတက်ခိုင်းနေပြီးမတက်ဘူးဆိုရင်တာဝန်ကနေရက်ဆိုင်မဲ့အပြင်ဒီဇယ်ဝန်ထမ်းဥပဒေအရလည်းအ
အခုနားဆင်ခဲ့ရတာကတော့ BNI Radio ရဲ့နေ့စဉ်သတင်းအစီအစဉ်ပဲဖြစ်ပါတယ်ဒီအစီအစဉ်ကိုတော့နေ့စဉ်မြန်မာစံတော်ချိန်ည9:15မိနစ်ကနေ9:00ခွဲအထိ15မိနစ်ကြာထုတ်လွှင့်သွားမှာဖြစ်ပါတယ်အခုဆက်ပြီးတော့သတင်းတွေကိုတင်ဆက်ပြီးသွားမှာပါချင်းပြည်နယ်ရဲ့မြို့တော်ဟာခါနဲ့ထန်တလန်မြို့ခြားကစစ်ကောင်စီရဲ့တပ်စခန်းတွေကိုချင်းပြည်အစိုးရအဖွဲ့ပူပေါင်းအဖွဲ့တွေကထိုးစစ်ဆင်တိုက်ခိုက်ခဲ့ရမှာတော့စစ်ကောင်စီရဲ့စခန်း3ခုကိုအပီးသက်သိမ့်ပိုက်ထားပြီးကျန်တဲ့စခန်းတစ်ခုကိုဆက်လက်တိုက်ခိုက်နေကြတယ်လို့ဆိုပါတယ်အပြည့်စုံကိုတော့ခေါင်းတုံသတင်းဌာနက Slide Cup ကသတင်းပေးပို့ထားပါတယ်ဒီကနေ့မနေ့ပိုင်းကတည်းကဟာခါနဲ့ထန်တလန်ကြားကစစ်ကောင်စီစခန်းတွေကိုချင်းပြည်ကောင်စီချင်းပြည်အစိုးရတပ်တွေကတိုက်ခိုက်ခဲ့တာဖြစ်ပါတယ်ဒီစစ်စင်ရေးဟာဟာခါမျိုးစစ်ကောင်စီတပ်နဲ့ထန်တလန်မျိုးစစ်ကောင်စီတပ်တွေကြားချိန်ဆထားမှုကိုဖျက်တောက်ပစ်နှံရေးရည်ရွယ်တယ်လို့ချင်းမျိုးသားတပ်မတော် CNF CNA ပြောရေးဆိုခွင့်ရှိသူစလိုင်းထွန်းနီကပြောပါတယ်ဟာခါနဲ့ထန်တလန်ကြားစစ်ကောင်စီကတည်ထားတဲ့တပ်စခန်းတွေကိုကျွန်တော်တို့စစ်စင်ရေးတောက်တာဖြစ်တယ်ဒီမှာစခန်းမြေတုံးကတော့ကျွန်တော်တို့အားလုံးတိတ်ပြီပေါ့နောက်တစ်ခုကတော့နည်းနည်းအချက်ချင်းကြတဲ့စခန်းကတော့အခုကတော့ဒီမှာကျွန်တော်တို့ဒီခါမျိုးတိုက်ခိုက်မှုတွေရှိနေကြတာပေါ့ဒီမှာဟာခါဘက်ကလည်းတိတ်နေချင်းတိတ်တာတော့စစ်ကိုတို့လာတာတော့ခုရှိနေတယ်ပေါ့နော်လက်ရှိမှာစစ်ကောင်စီကဟာခါမျိုးဘက်ကနေလက်နက်ကြီးတွေနဲ့ပစ်ကူပေးနေပြီးတော့တိုက်ပွဲဆက်လက်ဖြစ်ပွားနေတဲ့အော်တိုတောင်ကုန်းဘော်ကစစ်စခန်းကိုစစ်ကူပေးပို့မှုတွေပြုလုပ်နေတယ်လို့ဆိုပါတယ်တိုက်ပွဲအတွင်းလက်နက်ခဲယမ်းတချို့ကိုချင်းပူပေါင်းတပ်တွေကသိမ်းဆည်းရမိထားတာတွေရှိနေပြီးနှစ်ဖက်ထိခိုက်ကြဆုံးမှုကတော့အခုထိမသိရသေးဘူးလို့စလိုင်းထက်နီကပြောပါတယ်ချင်းပြည်ကောင်စီချင်းပြည်အစိုးရအတပ်တွေဖြစ်တဲ့ချင်းမျိုးသားတပ်မတော်CNF CNA CDF Haka CDF Tandalan CDF KKG CDF Zongpei CDF Longdu CDF Zantan People Defense Force Army PDA CDF Bagout စတဲ့ချင်းပူပေါင်းတပ်ဖွဲ့၉ဖွဲ့ကပါဝင်တိုက်ခိုက်နေတာဖြစ်ပါတယ်ရှမ်းမြောက်လာရှိုးမြို့နယ်ထဲမှာကိုကန့်တပ်ဖွဲ့ MNDAA ကဖမ်းဆီးထားတဲ့စစ်ဘေးရှောင်တအန်းလူငယ်တွေနဲ့အဆက်အသွယ်မရသေးတာကြောင့်မိသားစုဝင်တွေကစိုးရိမ်နေကြပါတယ်။ဒီကြောင့်သတင်းနဲ့မီဒီယာကွန်ရဲ့သတင်းဌာနကကိုစောပွေးရတင်ဆက်ပေးထားပါတယ်။လာရှိုးမြို့မှာ1/3/2020စစ်စင်ရေးဒုတိယပိုင်းကာလအတွင်း MNDAA ကဖမ်းဆီးထားတဲ့တအန်းလူငယ်၄ယောက်ဟာဒီနေ့အချိန်ထိမိသားစုနဲ့အဆက်အသွယ်မရသေးဘူးလို့နှီးဆက်သူတွေကပြောပါတယ်။လူငယ်၄ယောက်ထဲက3ယောက်ကတော့လာရှိုးမြို့အဝင်မဲဟန်ရွာမှာရှိတဲ့ပြည်စုံအပန်းဖြေဥယင်ကတက်ရှင်ရင်ဝန်ထမ်းတွေဖြစ်ကြပြီးသူတို့ထွက်ပြေးတင်းရှောင်တဲ့ဇူလိုင်လ17ရက်နေ့မှာဖမ်းဆီးခံလိုက်ရတာဖြစ်ပါတယ်။ဒါအပြင်ဇူလိုင်လ17ရက်နေ့ကလည်းလာရှိုးမြို့ပေါ်ရက်ွက်ရှိကာဝတ်ရှော့မှာလှုပ်လှုပ်နေတဲ့စစ်ဘေးရှောင်တအန်းလူငယ်တယောက်ကပါ MNDA ကဖမ်းဆီးထားပြီးဒီနေ့အချိန်ထိအဆက်အသွယ်မရသေးဘူးလို့တအန်းမျိုးသမီးအဖွဲ့အစည်း TWO တည်င်းအချက်လက်စုဆောင်ရေးတာဝန်ခံကပြောပါတယ်။လောလောဆယ်ကတော့နံပါမှာကျတော့ဒီကိုကန့်နေပဲကိုကန့်နေပဲရှိတယ်ပေါ့နော်ပြီးတော့ဒီပြန်လွတ်လာတဲ့ကာယကံရှင်တယောက်ကတော့ပြောပြချက်ရကတော့တချို့တွေကသူတို့တရုတ်စကားပြောတယ်သူတို့နားမလဲဘူးပေါ့နော်ကိုကဗမာစကားပြောလဲတချို့ဟာတွေကနားမလဲသူတို့စကားပြန်တယောက်ပဲရှိတယ်ပေါ့နော်ဗမာစကားတတ်တဲ့လူတယောက်ပဲရှိတယ်အဲ့ဒါကြောင့်မို့အဲ့ဒီဟာပြောချင်အဖြစ်တာက MNDA တက်ကခေါ်ထားတယ်ဆိုတဲ့ဟာတော့ပြောလို့ရတာပေါ့နော်ဖန်စီခံရသူ၄ယောက်ထဲမှာအသက်၁၈နှစ်အရွယ်၂ယောက်အသက်၁၄နှစ်အရွယ်၁ယောက်အသက်၁၉နှစ်အရွယ်၁ယောက်ပါဝင်ပြီးဒါရှိုးမြို့နယ်နက်ပောင်ရွာနဲ့တန်ရံမြို့နယ်ဟိုဒွန်ရွာကဖြစ်ကြတယ်လို့နှီးဆက်သူတွေကဆိုပါတယ်အခုလိုမျိုးတိုက်ပွဲတွေဖြစ်ပွားနေချင်းနယ်မြေမတည်ငြိမ်တဲ့ကာလပြည်သူတွေတိုက်ပွဲတွေကြောင့်ဘေးလွတ်နိုင်မဲ့နေရာတွေကိုထွက်ပြေးတိမ်းရှောင်နေကြရတဲ့ကာလမျိုးဖန်စီတာစစ်သားစုဆောင်တာမျိုးတွေမလုပ်သင့်ဘူးလို့ TWO တည်င်းချက်လက်စုဆောင်ရေးတာဝန်ခံကဆက်ပြောပါဗျာ။ဒ
ီလိုမျိုးအာ crisis ဖြစ်နေတဲ့ကာလမှာဒါမျိုးလောက်တာကတော့မဖြစ်သင့်ဘူးအာကောက်လည်းမကောက်သင့်ဘူးပေါ့နော်ဘာလို့လဲဆိုတော့ခုနပြောတဲ့အတိုင်းပဲလူထုတွေကဒုက္ခရောက်နေကြတဲ့ချိန်မှာကိုကလူထုတွေကိုဟိုကူညီနေမဲ့အစားလိုမျိုးလောက်တာတော့မဖြစ်သင့်ဘူးတစ်တုံညာနေကွန်စစ်စစ်ရေးပထမပိုင်းကာလကလေးက MNDAA ကဖန်ဆီးထားတဲ့လူငယ်ပေါင်းအယောက်190ကျော်ခန့်ရှိခဲ့ပြီးတရားမျိုးသမီးအဖွဲ့အစည်း TWO နဲ့တရားမျိုးသားလူမျိုးရေးတက်မတော် TNLA တို့ရဲ့တောင်းဆိုမှုကြောင့်ဆယ်ယောက်ကျော်ကိုပြန်လွတ်ပေးခဲ့ပါတယ်။ကချင်ပြည်ဝိုင်းမော်မြို့နယ်အောင်မြင့်နှစ်မှာစစ်ဘေးရှောင်တွေကိုထူကိုထဖွင့်ထားတဲ့စာသင်ကျောင်းဆောင်ပျက်စီးသွားတဲ့အတွက်အကူအညီတွေလိုနေတယ်လို့အဲ့ဒီစစ်ရှောင်စခန်းပညာရေးတာဝန်ကအမျိုးသမီးတယောက်ကပြောပါတယ်။ကချင်သတင်းဌာနကအမိုးကသတင်းပေးပို့ထားပါတယ်။ပြီးခဲ့တဲ့ဇူလိုင်လလာဇန်းပိုင်းကမင်းချီနာမြို့နယ်နဲ့ဝိုင်းမော်မြို့နယ်တွေမှာရေးပေးတင်ခဲ့တဲ့အတွက်အောင်မြင်နေစစ်ဆောင်စခန်းကကိုတူကိုထဖွင့်ထားတဲ့စာသင်ဆောင်၄ဆောင်တွေကစာသင်ဆောင်၂ဆောင်ပျက်စီးသွားခဲ့တယ်လို့အောင်မြင်နေစစ်ဆောင်စခန်းပညာရေးတောင်ခံအမျိုးသမီးတယောက်ကပြောပါဗျာ။ကျောင်းတုံးပျက်စီးတဲ့အကုန်ပျက်စီးသွားတယ်သုံးလို့မရတော့ဘူးပေါ့အရင်ကတည်းကနေခက်ခဲနေတဲ့ဂျားတွေကနေမိဘပြည်သူတွေစုပေါင်းလုပ်ထားတဲ့အဆောင်တွေပျက်စီးသွားတော့နောက်တစ်ခေါက်ပြန်တည်ဆောက်ဖို့ခက်ခဲနေတာပေါ့ရေးပေးကြအောင်ပျက်စီးသွားတဲ့ကျောင်းဆောင်ပြန်တည်ဆောက်နိုင်ဖို့ငွေကြေးကူညီတွေလိုအပ်နေတယ်လို့တစ်ဖက်မှာလည်းကလေးတငယ်တွေရဲ့ဖတ်စာအုပ်ရေးစာအုပ်လွယ်ဤအများအပြားပျက်စီးသွားတဲ့အတွက်ကျောင်းသုံးကိရိယာအမျိုးမျိုးအကူအညီတွေလိုအပ်နေတယ်လို့စစ်ဘေးရှောင်တွေကပြောပါတယ်အောင်မြင်နေစစ်ဆောင်စခန်းကပျက်စီးသွားတဲ့စာသင်ကျောင်းဆောင်မှာတက်ရောက်နေကြတဲ့ကျောင်းသားကျောင်းသူစုစုပေါင်း60ကျော်ရှိတယ်လို့သိရပြီးတော့ဒုတိယဒဏ်အထက်ကလေးငယ်တွေဟာလပန်ကျေးရွာမှာဖွင့်ထားတဲ့နီးစက်ရစာသင်ကျောင်းတွေမှာတက်ရောက်နေကြတာပါ။ဒါအပြင်ဝိုင်းမော်မြို့နယ်ဝရံရွာကနေဒိန်ချန်ကျေးရွာဘက်ကိုထွက်ပြေးတင်းရှောင်နေတဲ့စစ်ဘေးရှောင်စခန်းမှာလည်းကျောင်းနေမဲ့အရွယ်ကလေးငယ်30ကျော်ရှိတယ်လို့သိရပါတယ်။ကလေးငယ်တွေဟာဒိန်ချန်ကျေးရွာအလဲတန်းကျောင်းမှာတက်ရောက်နေကြတာဖြစ်ပေမဲ့ဇွန်လကနေကျောင်းပိတ်လိုက်တဲ့အတွက်မိဘတွေအနေနဲ့သားသမီးတွေပညာရေးအတွက်စိုးရိမ်နေကြတယ်လို့ဝရံစစ်ဆောင်စခန်းကတာဝန်ခံတဦးကပြောပါတယ်။ဒါကိုချမ်းတဲ့ကျောင်းသားမိဘတွေကျွန်တော်စစ်ဆောင်ကကလေးတွေကလည်းကျောင်းသက်ချင်တဲ့အတွက်မိဘတွေအားလုံးကလည်းလိုအပ်တာတွေဝယ်ဖို့လုပ်ဖို့ပတ်စံတွေလည်းဝိုင်းထည့်ကြတာပေါ့။အဲ့ဒီနေ့ပြီးတဲ့နောက်တစ်နေ့ဆိုကျောင်းသားပြန်ပြီးတော့လက်ရှိအချိန်ထိလည်းစာသင်ကျောင်းကိုပိတ်ထားပြီးတော့ပြန်ဖွင့်မယ့်အချိန်တိတိကျကျမသိတဲ့အတွက်ဝရံစစ်ဆောင်တွေကလေးပညာရေးအတွက်ဒင်ကြံကျေးရွာကနေလပန်ကျေးရွာဘက်ကိုတဖန်ပြောင်းရွှေ့ဖို့ဝရံစစ်ဆောင်တောင်းခံတယောက်ကပြောပါတယ်ခမစစ်ရေးတင်းမာနေတဲ့မွန်ပြည်နယ်ရေးမြို့နယ်ထဲမှာတော့ဒေသခံတွေရဲ့အခြေအနေကဘယ်လိုမျိုးရှိနေသလဲဘာတွေကိုစိုးရိမ်ပြီးဘယ်လိုပြင်ဆင်နေကြရတယ်ဆိုတာကိုတော့လွတ်လပ်သောမွန်သတင်းအေဂျင်စီကနောက်ဝတင်ဆက်ပေးထားပါတယ်မွန်ပြည်နယ်ရေးမြို့နယ်မော့ကနေကျေးရွာအနီးတစ်ဝိုင်မှာတော်လိုက်ရေးပူပေါင်းတန်းနဲ့စစ်ကြောင်းထိုးဝင်လာတဲ့စစ်ကောင်စီတပ်တွေကြောင့်မှစစ်ရေးတင်းမာနေတဲ့အခြေအနေရှိနေတဲ့အတွက်ဒေသအတွင်းမှာတိုက်ပွဲပြင်းထန်လာမှာကိုဒေသခံတွေကစိုးရိမ်နေတယ်လို့ဆိုပါတယ်။ရေးနဲ့တံပစ်စရာကာလာမိုင်းတစ်လျှောက်နှင်းမြေရှင်းလင်းဖို့စစ်ကြောင်းထိုးဝင်ရောက်လာတဲ့စစ်ကောင်စီတပ်နဲ့ဒေသအတွင်းမှာလှုပ်ရှားနေတဲ့မွန်ပြည်ပါတီ NLSP AD အပါအဝင်တော်လိုက်ရေးပူပေါင်းတပ်ဖွဲ့တွေကြောင့်မော့ကနေကျေးရွာအနီးမှာတိုက်ပွဲဆက်တိုက်ဖြစ်ပေါ်နေပါတယ်။လက်ရှိမှာတော့တော်လိုင်းရေးပူပေါင်းတပ်နဲ့စစ်ကောင်စီတပ်တွေကဤကလျက်ရှိနေတဲ့အပြင်ကိုလှောက်ရှားတော်လာမှုတွေလည်းများလာတဲ့အတွက်အချိန်မြွေတိုက်ပွဲဖြစ်ပေါ်နိုင်တယ်လို့မော့ကနင်ဒေသခံတို့ကပြောထားပါတယ်ဒီမော့နင်ကျေးရွာနီးမှာပဲပေါ့နော်ဒီနောက်ဘက်လုံးကရှိနေကြတယ်ပေါ့အဲကြောင့်ဒီတိုက်ပွဲကထပ်ဖြစ်လာမှာပဲလေခုကဒီတော်လိုင်းရေးဘက်ကတော့မော့ကနင်ရွာတစ်ပချံကိုသွားတယ်လမ်းမှာပေါ့နော်ဒီကွန်ရိုက်မှာရှိနေတယ်ကြားတယ်နောက်တော့ဒီစစ်ကောင်စီတပ်တွေကဒီ morning ရွာတိပတ်မှာတော့ရှိနေတယ်ဒီသူတို့တပတ်တပတ်ရှိနေဆိုတော့ဒီချက်မျိုးတိုက်ပွဲတဲ့ချက်မျိုးဖြစ်ပေါ်နိုင်တယ်နှစ်ဖက်အစီရဲ့တင်းမာတဲ့အခြေအနေတွေကြောင့်တိရခါတွေကလည်းအခြေအနေကိုစောင့်ကြည့်နေရပြီးတော့တိုက်ပွဲပြင်းထန်လာပါကထောက်ပြနိုင်ဖို့အတွက်စဉ်သည့်ပြင်ထားရတယ်လို့လည်းအခြားတိရခါတို့ကဆိုထားပါတယ်လူတွေကတော့ဒီလိုလို့ဆက်ပြေးရတာတွေတော့မရှိသေးဘူးဒီတဲ့ပွဲတွေပြင်းထန်နေတော့ဒီပြေးဖို့တော့ပြင်ဆင်ထားရတယ်ပေါ့နော်ဒီလက်နဲ့သားလေးကမကြမကြဒီကြားနေရတော့လေဒီတူတူအတွက်ဒီလက်နဲ့သားလေးကယူတော်ယူသွားပြီအခုနားဆင်ခဲ့ရတာကတော့ BNI Radio ရဲ့နေ့စဉ်သတင်းအစီအစဉ်ပဲဖြစ်ပါတယ်
ဒီအစီအစဉ်ကိုတော့နေ့စဉ်မြန်မာစံတော်ချိန်ည9:15မိနစ်ကနေ9:00ခွဲအထိ15မိနစ်ကြာထုတ်လွှင့်သွားမှာဖြစ်ပါတယ်။နားဆင်ပေးကြတဲ့အတွက်ကျေးဇူးတင်ပါတယ်ရှင်။